လာမတ်ဇွန်လ3ရက်နေ့ကနေစတင်ပြီးရန်ကုန်မြို့မှာအင်ရှင်ဖြစ်ကျင်းပသွားမယ်2026 AR1 ကပ်ပြိုင်ပွဲကိုထိုင်းလေရွေးစင်မြသမီးတင်ကဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ်။ထိုင်းလေရွေးစင်မြသမီးတင်ဟာအာဆီယံရဲ့အင်အားကြီးဆုံးအသင်းဖြစ်သတ်မှတ်ခြင်းခံထားရတယ်လို့အောင်မြင်မှုတွေကိုလည်းများစွာရယူထားတဲ့အသင်းကောင်းတစ်သင်းဖြစ်ပါတယ်။ဒါပေမဲ့လက်ရှိနောက်ပိုင်းမှာတော့ထိုင်းသင်းဟာရလက်တွေစိုးဝါးမှုတွေနဲ့ကြုံတွေ့ခဲ့ရတဲ့အတွက်သူတို့ရဲ့နီးပြဖူတိုရှီနဲ့လန်ခွဲခဲ့ပြီးထိုင်းဘောလုံးလောကရဲ့ကနဝင်တိုက်စစ်ကစားသမားတအုပ်ဖြစ်တဲ့နတီပေါင်ကိုနီးပြချုပ်ဖြစ်ခန့်အပ်တာဝန်ပေးထားပါတယ်။ထိုင်းလေရဲစင်မြသမီးတင်းရဲ့နီးပြချုပ်ဖြစ်လာခဲ့တဲ့ထိုင်းကနဝင်ဘောလုံးစတာနတီပေါင်ဟာထိုင်းအမြသမီးတင်းရဲ့နီးပြချုပ်ယာဒုကိုလက်ခံပြီးချိန်မှာတော့ကမ္ဘာဘောလုံးဖွဲ့ချုပ် FIFA ကနေကျင်းပခဲ့တဲ့ FIFA Series ကိုဝင်ရောက်ရှင်ပြိုင်ခဲ့ပြီးအာဖရိကအသင်းတွေကိုအနိုင်ရရှိခဲ့ပြီးတော့ချန်ပီယံဆုဖလားကိုထပ်ထိုက်တန်စုခူးနိုင်ခဲ့ပါတယ်။ဒါကြောင့်လာမယ့်2026 AR1 ကပ်ပြိုင်ပွဲဟာနတီပေါင်ရဲ့ဒုတိယအကြိမ်မြောက်ထိုင်းလေရွေးစင်မြသမီးသင်းကိုကင်တွယ်တဲ့နိုင်ငံတကာပြိုင်ပွဲတစ်ပွဲဖြစ်လာခဲ့ပြီးတော့သူ့အနေနဲ့အောင်မြင်မှုရရှိစေဖို့အတွက်တည်တည်ချာချာပြင်ဆင်ထားတာကိုတွေ့ရှိရပါတယ်။လာမယ့်ဇွန်လ3ရက်နေ့ကနေ9ရက်နေ့ထိရန်ကုန်မြို့မှာအိမ်ရှင်ပြည်လက်ခံကျင်းပသွားမယ်2026 AR1 ကပ်ပြိုင်ပွဲကိုရှင်ပြိုင်ဖို့အတွက်ထိုင်းဘောလုံးဖွဲ့ချုပ်ကနေထုတ်ပြန်လာခဲ့တဲ့ထိုင်းလေရွေးစင်မြသမီးသင်းရဲ့လူစင်းမှာတော့ဥရောပနယ်ဖွာကစားသမားချို့ကိုရွေးချယ်ထားခြင်းမရှိပေမဲ့ထိုင်းသင်းရဲ့ကစားသမားတွေဖြစ်ကြတဲ့ဆိုဝါလက်ဂျီဝါပေါင်ဂျာနီစတာပစ္စာမိုင်ချက်ချာဝန်တို့ပြင်ထိုင်းမြို့သမီးလိမှာခြေစွမ်းကောင်းတွေကိုပြသနေကြတဲ့လူငယ်ကစားသမားအများစုကိုလည်းရွေးချယ်ထားတာကိုတွေ့ရှိရပါတယ်။ထိုင်းလေစင်မြို့သမီးသင်းရဲ့နီးပြချုပ်ဖြစ်တဲ့နတီပေါင်ဟာတိုက်စစ်အားတန်နဲ့နီးပြတအုပ်ဖြစ်တယ်လို့ပြိုင်ပွဲအသင်းတိုင်းကိုတိုက်စစ်အားကောင်းကောင်းနဲ့ဖိအားပေးကစားလေးရှိတာကြောင့်ထိုင်းသင်းရဲ့တိုက်စစ်ကဘယ်လောက်ထိကြောက်လန့်ဖို့ကောင်းလဲဆိုတာကတော့AR1 ကပ်မှာစောင့်ကြည့်သွားရမှာလည်းဖြစ်ပါတယ်။အာဆီယံဘောလုံးလောကရဲ့မဟာပြိုင်ဘက်တွေလို့တင်စားလို့ရတဲ့ထိုင်းလေရွေးစင်မြသမီးတင်နဲ့မြန်မာလေရွေးစင်မြသမီးတင်တို့ဟာနောက်ဆုံးတွဲဆုံထားတဲ့တွဲဆုံမှု2ချိန်မှာတော့တယောက်တစ်ချိန်စီအနိုင်ရရှိထားသလိုလက်ရှိချိန်မှာလည်းနီးပြအသက်တွေကင်တွယ်နေလဲရှိတာကြောင့်နီးပြအသက်တွေလက်ထက်မှာဘယ်သင်းကဘယ်သင်းကိုအနိုင်ရရှိသွားမလဲဆိုတာကတော့မြန်မာဘောလုံးချစ်ပရိသတ်တွေနဲ့တူစောင့်ကြည့်သွားရမှာလည်းဖြစ်ပါတယ်။